နေပြီးတော့ဇဘူတိရီမြို့နယ်တုခ္ခတိုက်ထိပ်ရက်ကွက်မှာလဝကဝန်ကြီးဌာနမှာဝန်ထမ်းကြိုပို့ရင်တည်းစီအော်တိုဘားလ၅ရက်ကလတ်လုံပုံဖြင့်ဖောက်ခွဲခံရမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်လဝကအဖရိကာအောက်ကိုပိတ်ထဲပြီးတော့ရမုနဲ့ဆိုင်ကနေလာပြီးခွဲသွားတာဘာမှတော့မဖြစ်ဘူးလို့နေပြီးတော့ဒေတာကန်တူကပြောပါတယ်အဲ့ဒီဖြစ်စဉ်မှာအော်တိုဘားလ၅ရက်ကဇဘူတိရီမြို့နယ်တုခ္ခတိုက်ထိပ်ရက်ကွက် ရတနာဒီပ9လမ်းနဲ့ရတနာဒီပ6လမ်းဆုံးတိုက်မှတ်4356အနီးမှာရပ်နားထားတဲ့လဝကဝန်ကြီးဌာနပိုင်းဝန်ထမ်းကြိုပို့ရင်ဘဲဘချမ်းရှေပိန်းအားလက်လွတ်ပုန်းပြစ်ပြပောင်းမှုဖြစ်ပွားခဲ့တာလို့သိရပါဗါးအဆိုပါဖြစ်စဉ်ဖြစ်ပွားရာနေရာတွဲစပူတီတီမျိုးနဲ့ရဲတပ်ဖွဲ့မှုနဲ့အမှတ်9နံမည်ရက်စကန်ခိတ္တစကန်မှုဦးစီးရဲတပ်ဖွဲ့ဝင်များရောက်ရှိစစ်ဆေးခဲ့ရာတကယ်အခွန်3ခုပလတ်စတစ်အမဲအစများဖြင့်ပြုလုပ်ထားသည့်ကိုတွေ့ရှိရပြီးကားရှိဘီးဘေးစေပုံးခဲ့တယ်လို့သိရပါဗါး